မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့မေလ2ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဖကံမြို့နယ်ဆိုင်းတောင်ရွာတရားထိတ်မှာစစ်ကောင်စီတပ်ကအရက်သား3ယောက်ကိုဖမ်းဆီးသွားပါတယ်။ဂရီနီပီးယားစစ်ဘေးရှောင်တွေအကြား KP နဲ့ငွေလွှဲပေးနေသူတယောက်ချက်3400နီးပါးအလိန်ခံလိုက်ရပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်တော်လှန်ရေးအင်အားစုတွေတင်ပိုက်ထားတဲ့မင်းပြားမြို့ကိုစစ်ကောင်စီကဘုံကျဲတက်ခိုက်ရာမှာဘလို့မျိုးထိခိုက်မှုတွေရှိနေပါသလဲ။ကချင်လွတ်လပ်ရေးအဖွဲ့ KAO ထိန်းချုပ်ရာဒေသတွေထဲကဆယ်တန်းအောင်စင်းရလက်တွေကဘလို့ရှိပါသလဲ။ချင်းတော်လိုင်းရဲ့အဖွဲ့တွေအကြားသဘောထားကွဲလွဲမှုတွေဟာစစ်ရေးလုပ်ငန်းအပေါ်ဘယ်လိုမျိုးတက်ရောက်မှုရှိလာနိုင်ပါသလဲဆိုတာနဲ့စစ်ကောင်စီကပြန်လည်ထိန်းချုပ်လိုက်တဲ့ဂျိုင်းမြစ်ဝမ်းကဒုက္ခသည်တွေဘာကြောင့်နေရက်ကိုမပြတ်နိုင်သေးတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ဖားကမြို့နယ်ဆိုင်းတောင်ကျေးရွာတရားထိတ်မှာစစ်ကောင်စီတပ်ကအရက်သား3ဦးကိုဖမ်းဆီးသွားတယ်လို့ဆိုင်းတောင်မှနေထိုင်သူတွေကပြောပါတယ်။အင်အား50ဝန်းကျင်ခန့်ရှိတဲ့စစ်ကောင်စီတပ်တွေဟာမေလ1ရက်နေ့မွန်းလွဲ3နာရီဝန်းကျင်ဆိုင်းတောင်တရားထိတ်မှာတနအိအကြာပိတ်ဆို့စစ်ဆေးခဲ့ပြီးအရက်သား3ဦးကိုဖမ်းဆီးသွားတာလို့ဆိုင်းတောင်မှနေထိုင်တဲ့အမျိုးသား2ဦးက KNG ကိုပြောပါတယ်။ဖမ်းဆီးခံလဲရတဲ့အရက်သား3ဦးကိုဆိုင်းတောင်ရဲကုန်းကိုခေါ်ဆောင်တွားပြီးတဲ့နောက်အဆက်အသွယ်မရတော့ဘူးလို့ဒေတာခဏ်ကပြောပါတယ်ဂရီနီပြည်ဒီမော့ဆူမြို့နယ်အနောက်ဘက်ခြမ်းက KP ငွေသွင်းငွေထုတ်လုပ်ပေးနေတဲ့သူတယောက်စီကနေအမည်မသိအမျိုးသားတယောက်ကကျပ်ငွေသိန်း386သိန်းကျော်လိမ်လည်ထုတ်ယူမှုဖြစ်ပွားခဲ့တယ်လို့အလိန်ခံရသူကပြောပါတယ်ပြီးခဲ့တဲ့ဧပြီလ29ရက်နေ့နေကင်းပိုင်းမှာအသက်20ကျော်အရွယ်အမျိုးသားတယောက်က KP ငွေထုတ်ပေးနေတဲ့သူနဲ့ယင်းဤသူတယောက်ရဲ့နာမည်နဲ့လာထုတ်ယူသွားတာဖြစ်တယ်လို့ဆိုပါတယ်ဂရီနီပြည်မှာဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတာကြောင့်အခုလိုမျိုးငွေလွဲငွေထုတ်ပေးနေတဲ့သူတွေဟာမကြာခဏဆိုသလိုအလိန်ခံရတာတွေကြုံတွေ့နေရတယ်လို့ဆိုကြပါတယ်တိုက်ပွဲတွေကြောင့်လမ်းပန်းဆက်တွေရေခက်ခဲသွားတာကြောင့်ဘူတာအိုခရင်အတွင်းကလေယာလုတ်ကင်မဲတောင်သူတွေ73စီရရှိနိုင်ဖို့အတွက်စစ်ကောင်စီဖွဲ့စည်းထားတဲ့ကချင်ပြည်နယ်အစိုးရအဖွဲ့ကနေလေရင်တွေအသုံးပြုပြီးမြစ်ကြီးနားကနေဘူတာအိုမြို့ကို73စီတွေတဲယူပို့ဆောင်နေပြီလို့ဒေတာခန်တွေကပြောပါတယ်မနေ့ကမေလ1ရက်နေ့ကနေစစ်ကောင်စီရဲ့ Y8 အမျိုးအစားလေရင်တွေနဲ့စတင်တဲယူပို့ဆောင်နေတာဖြစ်ပြီးဘူတာအိုလေရင်ကွင်းကနေတဆင့်ဘူတာအိုခရိုင်အုပ်ချုပ်ရေးယုံကိုတဲယူပြီးပေးစာပြနိုင်တဲ့တောင်သူတွေကိုခွဲဝေပေးသွားမှာဖြစ်တယ်လို့ဘူတာအိုဒေတာခန်တူကပြောပါတယ်လောက်ကိုင်းတဲ့လေဧကပေါ်မူတည်ပြီး73စီကိုထုတ်ပေးသွားမှာဖြစ်တယ်လို့လည်းကြားထားတယ်လို့ဒေတာခန်တွေကပြောပါတယ်မုပ်ပြည်နယ်ကြိုင်မျိုးဒေသထဲမှာတော့နေရက်ကိုပြန်လာတဲ့စစ်ဘေးရှောင်တွေရဲ့အိမ်တွေမှာပစ္စည်းတစ်ခုမှမကြံလောက်တဲ့အထိဖောက်ထွင်းခံထားရတယ်လို့ဒေသခံတွေကသူတို့ရဲ့လူမှုကွန်ရက်ဆံမျက်နှာတွေမှာဓာတ်ပုံနဲ့တကွဖော်ပြထားပါတယ်။ရွာပေါင်း10ရွာလောက်မှာရှိတဲ့တန်ဖိုးကြီးဆိုင်ကယ်အပြင်မိခင်တစ်တာနေအသုံးဆောင်ပစ္စည်းနဲ့ပရိဘောဂတွေကိုအစ်စ်ကောင်စီတပ်သားတွေကကားနဲ့တဲဆောင်သွားကြတယ်လို့နေရက်ကိုပြန်လာတဲ့ကြိုင်မျိုးဒေသခံတယောက်ကပြောပါတယ်။စတီကြိုင်တွေအိမ်သုံးပစ္စည်းတွေမီးစက်တွေရောမိခင်တစ်တာတွေပါဖောက်ထားခံရတယ်လို့ဆိုပါတယ်။အိမ်တကားတွေလည်းတနက်နဲ့ပြစ်ပြီးတော့ဖျက်ဆီးခံထားတယ်လို့ပြောကြပါတယ်။ဆင်းမျက်နှာပြင်ဖြစ်တဲ့ဓမတက်နဲ့တဏာရွာမှာလည်းနေအများဆုံးဖောက်ထွင်းခံထားတယ်လို့ဒေသခံတွေကပြောကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အရခတ်တပ်တော်ကတိမ့်ပိုက်ထိမ့်ချုပ်ထားတဲ့မင်းပြားမြို့ကိုစစ်ကောင်စီကနှစ်ရက်ဆက်တိုက်ဘုံကျဲခဲ့လို့ထိခိုက်သေးဆုံးမှုတွေရှိခဲ့ပါတယ်။အသေးစိတ်အခြေအနေကိုတော့နရင်ဂျရာအိမက်ခိုင်ကသတင်းပေးပို့ထားပါတယ်။အ
ရိကတက်တော်၏အသိပိုက်ထင်ရှုပ်ထားတဲ့မင်းပြမျိုးကိုစစ်ကောင်စီက၂ရက်ဆက်တိုက်ပုံကျဲခဲ့ပါတယ်။မင်းပြမျိုးမှာရှိတဲ့စစ်ကောင်စီတပ်ရင်းဟောင်းတွေဖြစ်ကြတဲ့ခမရ309 382ကိုစစ်ကောင်စီကမနေ့ကနေ့လယ်7နာရီခွဲလောက်မှာဘုံလာကျဲသွားတယ်လို့မြို့ခန့်တယောက်ကနှွေကြေးရသတင်းဌာနကိုပြောပါတယ်။သူတို့တက်စကန်တွေကိုဘုံကွေးခဲ့တာပါလေနဲ့ဘုံသုံးလုံးကြေချခဲ့ပါတယ်အထူးကအပြည့်စည်တွေကိုတော့မသိရသေးပါဘူးပြီးခဲ့တဲ့ဧပြီလ30ရက်နေ့မနေ့စင်နာရီလောက်ကလည်းစစ်လီရင်နဲ့ဘုံလာကျဲခဲ့လို့ဈေးဟောင်းပိုင်းရက်ွက်ကရေစခန်းနဲ့တပြင်းညိုရက်ွက်မှာဘုံတွေကြာရောက်ပေါက်ကွဲခဲ့ပြီးတပြင်းညိုရက်ွက်ကနေအိမ်၅လုံးမိလောက်ခဲ့ရကတရားရရှိသူတွေလည်းရှိခဲ့ပါတယ်ဒါအပြင်အဲ့ဒီနေ့မနက်ပိုင်းမှာပဲစစ်တွေမျိုးရေးတက်ရင်စနစ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွက်မင်းပြမျိုးနယ်တမင်ချေရကြီးရွာမှာအမျိုးသမီးနှစ်ယောက်အပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။မင်းပြမျိုးမှာစစ်ကောင်စီရဲ့ပုံကျဲမှုနဲ့လက်နက်ကြီးကြီးထိမှန်မှုတွေကြောင့်အရသာ30ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အရခတတော်ကမင်းပြမျိုးကိုတိုက်ခိုက်သိမ်းပိုက်ပြီး၃လအကြာမှာစစ်ကောင်စီကလေကြောင်းကနေဆက်တိုက်ပုံကျဲနေတာနဲ့ပတ်သက်လို့ရခိုင်ဝါရဲနိုင်ငံရေးသမားဦးဖွေတန်းကအခုလိုပြောပါတယ်ဟုတ်တာကငါတို့ချက်သွားရင်ရင်းလို့လည်းနေလို့မရဘူးပြည်သူတွေလည်းနေခွင့်မပေးဘူးဆိုတဲ့ပုံစံမျိုးနဲ့ကလေးစားရှင်နေတဲ့ပုံစံမျိုးဖြစ်ပါတယ်သူတို့လည်းတာဝန်ရှိတဲ့ပုဂ္ဂိုလ်ပြောတာတခါကြားဖို့လိမ့်တယ်ပေါ့ဟောငါတို့နေလို့မရရင်မင်းတို့လည်းနေလို့အုပ်ချုပ်ခွင့်မရဘူးဆိုတဲ့သဘောပေါ့ပြီးတော့ဒါကပြန်ပြီးတော့နိုင်ငံရေးအဖြစ်တရှိချင်းမှာဆွေးနွေးလာမဲ့သဘောလည်းရှိတယ်အဲအဲ့ဒီအချိန်ကမှဒီလိုပေါ့နော်ဘာမှဆိုင်တဲ့ပြည်သူတွေကိုဟိုဒုက္ခပြည့်တဲ့ဇယိလက္ခဏာမျိုးပေါ့အချင်းဆိုးတွေပေါ့အောက်လမ်းကြီးနဲ့တိုက်ခိုက်တဲ့ပုံစံမျိုးတွေပေါ့အဲ့ဒါအဲ့ဒီဆွေးနွေးတဲ့အခါမှာပြည်သူတွေရဲ့ယုံကြည်မှုကိုမရနိုင်တော့ဘူးအခုချိန်ထိဖြစ်လာနိုင်တယ်ပြီးခဲ့တဲ့မလအတွင်းကလည်းရခိုင်ပြည်မင်းမြမျိုးနယ်အပါအဝင်မြို့နယ်တချို့ကိုလင်းရင်နဲ့ဘုံကျဲမုံ21ကျင်းထပ်မနေရှိခဲ့ပြီးလူပေါင်း48ယောက်သေဆုံးခဲ့ရကအယောက်60ကျော်ထိခိုက်ဒဏ်ရာရရှိခဲ့ရပါတယ်ရှင်ကချင်လွတ်လပ်ရေးအဖွဲ့ KIO ထိန်းချုပ်နေမြေထဲမှာရှိတဲ့အထက်တန်းကျောင်းတွေမှာတက္ကသိုလ်ဝန်ထမ်းစာမေးပွဲဖြည့်ဆို့အောင်မြင်သူ60ရာခိုင်နှုန်းကျော်အထိရှိနေတယ်လို့ KIO ပညာရေးဌာနကနေထုတ်ပြန်ပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါတယ်တက္ကသိုလ်ဝန်ထမ်းလို့ခေါ်တဲ့ဆယ်တန်းဆောင်ပွဲအောင်စရင်ကိုတော့မေလ1ရက်နေ့ကထုတ်ပြန်ကြေညာခဲ့ပြီးဖြည့်ဆို့သူစုစုပေါင်း3000ကျော်တွေက1800ကျော်ဖြည့်ဆို့အောင်မြင်ခဲ့က1200ကျော်ကတော့ဖြည့်ဆို့မှုကျရှုံးခဲ့ပါတယ်ဒါပေမဲ့လည်းဆယ်တန်းဖြည့်ဆို့မှုကြာရှုံးထားတဲ့သူတွေကိုဇွန်လ5ရက်နေ့မှာဖြည့်ဆက်စွာမွေးပွဲပြန်ဖြည့်ဆို့ဖို့အခွင့်အရေးပေးမှာဖြစ်တယ်လို့ KNU ပညာရေးဌာနအတွင်းမှဆရာကြီးနော်ထွက်ကအခုလိုပြောပါတယ်ခင်ခေါင်ခွန်2020 2023ပညာသင်နှစ်ရဲ့ဆယ်တန်းစနစ်ဟောင်းကနောက်ဆုံးဟုတ်ပြီးနောက်နှစ်2024 25ပညာသင်နှစ်မှာတော့မရှိတော့ဘူးဒါကြောင့်မလို့ကြားတဲ့သူတွေကိုဂျန်တဲ့ဘာသာတွေကိုပဲပြန်ဖြည့်ဖို့အခွင့်အရေးပေးတာဟုတ်တယ်ซัพพลีโคนาครับแต่ subject ภาษาไปไทยนะไปบางนามตุมสิงหายถ้าจองสมวยဖြည့်ชมมาจาชုံท้าตุฤอเนเนี่ยเปลี่ยนဖြည့်ชมเลยဆိုပါကမိမိဖြည့်ชมခဲ့တဲ့จองဒါမှမဟုတ်နီးစက်ရจองนี่มาဖြည့်ชมနိုင်တယ်လို့ပြောပါတယ်ဒါမဲ့2024 25ปัญญาตินင်းကနေစပြီးတော့สนิทတ17ดันเนี่ย17ดันကိုစတင်တင်ကြတော့มาဖြစ်တဲ့အတွက်ဖြည့်ชွက်สมวยပဲဖြည့်ชมခွင့်ပြုတာဖြစ်တယ်လို့ဆရာကြီးနှွေထွဲကအခုလို့ဆက်ပြောပါတယ်သူတို့အတွက်အချင်းကုန်မှာကိုလည်းဆိုးရင်လိုသူတို့ကိုထောက်ပံ့ပေးနေရတဲ့မိဘတွေအတွက်လည်းတွေးပြီးတော့ကျွန်တော်တို့အခုလိုဆုံးဖြတ်ရတာဖြစ်ပါတယ်ကဲအစိုးရကဌာနချုပ်လိုက်စာနဲ့မိုင်းဂျိုင်ဒေတာအပါအဝင်ဒေတာ9ခုမှာအထက်တန်းကျောင်းတွေဖွင့်ပေးထားပါတယ်ကဲအပညာရေးဌာနရဲ့စာရင်းအရပြီးခဲ့တဲ့2022-23ပညာသင်တန်းမှာလည်းတက္ကသိုလ်ဝန်ထမ်းဖြည့်ဆို့တဲ့ကျောင်းသားကျောင်းသူ2900ကျော်ရှိခဲ့ပြီးတော့1500နီးပါးအောင်မြင်ခဲ့ပါတယ်ခင်ဗျာချင်းပြည်နယ်မှာတော်လိုင်းရေးတပ်ဖွဲ့တွေအကြားနိုင်ငံရေးသဘောထားကွဲလွဲမှုတွေရှိလာတဲ့နောက်ပိုင်းစစ်ရေးဖော်ဆောင်တဲ့နေရာမှာလည်းတရားမှုတွေရှိလာပြီးနယ်မြေခံကာကွယ်ရေးတပ်ဖွဲ့တွေရဲ့ခွင့်ပြုချက်မရှိဘဲနယ်မြေကျော်တိုက်ပွဲဖော်ဆောင်တာတွေမလုပ်ဖို့ကန့်သတ်မှုတွေရှိလာပါတယ်အကြောင်းစုံကိုတော့ slide backup ကသတင်းပေးပို့ထားပါတယ်လက်နက်ကင်တော်လိုင်းရဲ့တပ်ဖွဲ့တရားစင်ကျော်ရှိတဲ့ချင်းပြည်နယ်မှာနိုင်ငံရေးသဘောထားကွဲလွဲမှုရှိလာတဲ့နောက်ပိုင်းစစ်ရေးဖော်ဆောင်တဲ့နေရာမှာနေမီကျူကျော်စစ်စင်ရေးတွေမလုပ်ဖို့တပ်ဖွဲ့နဲ့တပ်ဖွဲ့ကြားကတ်တတ်မှုတွေရှိလာနေပြီးမကြာသေးခင်ရပိုင်းကဖလန်းမျိုးနဲ့တည်တည်မျိုးအခြေပြုလှုပ်ရှားနေကြတဲ့ချင်းညီနောင်အဖွဲ့ဝင်တွေဟာချင်းမျိုးသားတပ်မတော် CNA ကိုတတိပေးစာပေးပို့ခဲ့ကြပါတယ်ချင်းမျိုးသားတပ်ဦး CNF အနေနဲ့ CNO CNDF ဖြစ်စေချင်းညီနောင်ရဲ့သဘောထားတူညီမှုမရှိဘဲဖလန်းမျိုးတွင်မှာမိတိစီးရေးလှုပ်ရှားမှုမှမလုပ်ဖို့
ဧပြီလ24ရက်က CNA စီဦးစီးချုပ်ထံ CNDF စီဦးစီးချုပ်ကအကြောင်းကြားစာပေးပို့ထားတာလည်းဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ CNO CNDF အထွေထွေအတွင်းရင်းမှူးစလိုက်ဝီလီယံချင်းကအခုလိုပြောဆိုပါတယ်အဓိကတော့ပေါ့နော်ခုနေနေခုဒီကအလိုက်ကိုကျွန်တော်တို့စီကြီးအရာရောနိုင်ငံကြီးအရာရောကျွန်တော်လုတ်ထားတဲ့ဟာပြင်ဆင်ချက်တွေများကြီးရှိတဲ့အချိန်မှာစဖက်နဲ့တစ်ဖက်ဒီနေထိုင်ဆောင်ရွက်မှုအတိတ်မှုမရှိဘဲနဲ့ဟိုလုတ်တာမျိုးတော့မဖြစ်သင့်ဘူးပေါ့နော် respect အချင်းချင်းကြားထဲမှာမျိုး respect ရှိတဲ့ပြင်ဒီတာခံတွေသဘောထားလဲရှိတဲ့ပေါ့နော်ရှင်းမျိုးသားတက်မတော် CNA ဥဆောင်တဲ့ရှင်းလန်းကောင်စီအဖွဲ့ဝင်တပ်ဖွဲ့တွေအနေနဲ့ဖလန့်မျိုးနဲ့တိတိမျိုးပေါ်မှာတိုက်ပွဲမှာပေါ်ဖို့အတန်တန်တတိပေးတဲ့ကြားကနေချစ်စစ်တိုးပြီးစည်ရေးလှုပ်ရှားမှုတွေပြုလုပ်လာမယ်ဆိုရင်ကြွကြော်စဲအဖြစ်တက်မှတ်ပြီးပူပေါင်းတုံ့ပြန်တိုက်ခိုက်သွားမယ်လို့ချင်းညီနောင်အဖွဲ့ကမေလာတရနေ့မှာထမှန်တတိပေးထုတ်ပြန်ထားပါတယ်စစ်ကောင်စီကထိန်းချုပ်ထားတဲ့ဖလန့်မျိုးကိုပြန်လည်ရယူနိုင်ရေးအတွက် CNO CNDF အနေနဲ့နှစ်ဝက်နီးပါးပြင်ဆင်မှုတွေပြုလုပ်လာခဲ့ပြီဖြစ်တယ်လို့ဖလန့်မျိုးတင်စီမံချက်အစီအစဉ်ချုံးမြေစွာပြမြောက်နိုင်ရေးမျှော်မှန်းပြီးချင်းမျိုးသားတက်မတော်အနေနဲ့ညှိနှိုင်းခြင်းသဘောတူညီမှုမရှိဘဲမိမိတို့ဖားသားဖလန့်မျိုးတွင်မှမိတိစည်ရေးလှုပ်ရှားမှုမှမလုပ်ဖို့ CNA စေဦးစီးချုပ်ထံပေးပို့တဲ့စာထဲမှာဖော်ပြထားပါတယ်တိတိမျိုးနဲ့မှာအရှိပြုလှုပ်ရှားနေတဲ့ PDF ဇိုလန့်ကလည်းကြိုတင်ညှိနှိုင်းခြင်းမရှိဘဲတိတိမျိုးပေါ်မှာတိုက်ပွဲပေါ်ဆောင်ခြင်းမပြုဖို့ချင်းမျိုးသားတက်မတော် CNA စေဦးစီးချုပ်ထံဧပြီလ18ရက်နေ့ကစာရေးသားပေးပို့ခဲ့ပါတယ်ချင်းတော်လှန်ရေးအင်အားစုတွေဟာနိုင်ငံရေးတဘောတာကွဲလွဲမှုကြောင့်ချင်းလန့်ကောင်စီချင်းပြည်အစိုးရအဖွဲ့ကတစ်ဖက်ဂျာကာလာချင်းမျိုးသားအတိုင်းပင်ခံကောင်စီ ICNCC ချင်းညီနောင်အဖွဲ့ကတစ်ဖက်အဖွဲ့နှစ်ခုပေါ်ပေါက်ခဲ့ပြီးစီရေးပူပေါင်းဆောင်ရွက်မှုအထိပါတက်ရောက်မှုတွေရှိလာတာဖြစ်ပါတယ် CNO CMDF နဲ့ PDF ဇိုလန့်တို့ဟာချင်းလန့်ကောင်စီမှာပါဝင်ခြင်းမရှိဘဲချင်းညီနောင်အဖွဲ့ဝင်ဒေတာအခြေပြုချင်းတော်လှန်ရေးလက်နက်ကင်များဖြစ်ကြပါတယ်ဂျိုင်းမြဝမ်ဒေတာကိုစစ်ကောင်စီကပြန်လည်ထိန်းချုပ်လိုက်နိုင်ပေမဲ့အခုအချိန်ထိတော့ဒေတာခံအများစုကနေရက်ကိုမပြန်ကြသေးပါဘူးအချိန်နဲ့အသေးစိတ်ကိုတော့တန်လွင်တိုင်းကချီလီယာသတင်းပေးပို့ထားပါတယ်နေရက်စွန့်ခွာနေကြတဲ့မွန်နဲ့ကရင်ပြည်နယ်နယ်စပ်ရမဝတီကားလမပေါ်ရှိဂျိုင်းမြဒေတာခံတွေနေရက်ပြန်လာဖို့စစ်ကောင်စီစီယုံပြီးနောက်အခုအချိန်ထိစစ်ဆောင်ပြည်သူတွေဟာအလုံးအယက်နဲ့ပြန်လည်ဝင်ရောက်လာတာမရှိသေးဘူးလို့ဒေတာခံတွေထံကသိရပါတယ်ပြီးခဲ့တဲ့ဧပြီလတတိယပတ်အတွင်းဓမ္မသက်ကြီးရွာနဲ့ကော့ဘိန်းနယ်မြေရဲစခန်းကိုစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်ထားနိုင်ခဲ့တဲ့အတွက်ဧပြီလ28ရက်နေ့ကစပြီးနေရဲစွန့်ခွာပြည်သူတွေမိမိရဲ့ရွာမှာပြန်လည်နေထိုင်ဖို့စစ်ကောင်စီကစီရင်ရေးဆင်ခဲ့တာပါရွာထဲမှာအိမ်ဆောင်အဖြစ်ကြံရင်နေခဲ့တဲ့တရဏာရွာသားတဦးကတော့ဌာနဆိုင်ရာကဒေသခံတွေပြန်လို့ရပြီလို့ကြေညာထားပေမဲ့အခုထက်ထိပြည်သူတွေအားလုံးမပြန်ရဲသေးဘူးလို့တန်လွင်တိုင်းကိုပြောပါတယ်ကောလဟာလာကပြန်လို့ရပြီဌာနဆိုင်ရာကကြေညာရတယ်ဘလူတွေတော့ပြန်ရဲတယ်ဘူးတရမရောက်တော့ရောက်လာတယ်ပေါ့တကယ်တော့ဒီတရမပြန်ရဲဘူးလေဒီမစဘူးဒီလေကြီးကြီးမှာဒီငါအခုတိုက်နေစရာလေအရင်ကကျွန်တော်ပြီးတကယ်တော့ကျွန်တော်တခါမှမဆက်တာရောင်းလို့ရှိနေတာသရတာကအရင်ကလည်းလည်းအဲ့လိုဖောက်အခုတရနာကပြီးသွားပြီအခုလောလောဆယ်တန်ကြတယ်ကောက်ဆောတိုက်တယ်ကောက်ဆောတိုက်တယ်အဲ့ဒါလည်းပြန်လို့ဒီကြေညာရတယ်တနခင်ရဆင်းရဲတဲ့ကြေညာကျွန်တော်တွေ့တယ်ပေါ့သူပြန်လို့ရပြီကော်ဘင်းရွာခံတူကတော့ရွာရဲ့နေမြေတချို့မှာစစ်ကောင်စီတပ်ဖွဲ့ဝင်ခံမှန်းတရားဝန်ကျင်တဲ့အခြေချထားပြီးပစ္စည်းသွားယူတာပြန်ထွက်လာတဲ့ဒေသခံတွေကိုရွာကနေမထွက်ကြဖို့အေးအေးဆေးဆေးနေဖို့စစ်တပ်ကမှားထားတယ်လို့တန်လွင်တိုင်းကိုပြောပါတယ်အဲရွာပြန်လို့လည်းဒီလိုပြောပြရပေါ့အပုတ်နဲ့ကြီးပြန်ထွက်လာတဲ့လူတွေရှိတယ်အဲ့တော့လူကမှပစ္စည်းတကားပေါ့ပစ္စည်းတကားအေးအေးရွက်ထွက်ကြတယ်။ဟာပြောရတယ်ရွာကနေမထွက်ကြနဲ့ပေါ့ရွာမှာပဲနေအေးဆေးနေဒီလိုလုံးလုံးပဲနေဘာမှအဖြစ်မရှိဘူးဒီလိုလမ်းကုန်မဲနေဆိုရင်ရပယ်လာခေဝလာအေးမျိုးဒီလိုမာရတဲ့လေရွာမှာအေးဆေးပဲနေတာတို့ဒီလိုအေးမျိုးပါအေးခမလာတော့ရတော့ပြိမပေါ့လွန်ခဲ့တဲ့တလကျော်အတွင်းကော်ဘိန်းနယ်မြေရဲစခန်းသိမ်းတိုက်ပွဲကနေဂျိုင်းမြေဒေသတိုက်ပွဲအတွင်းရမဝတီကားလမ်းတစ်လျှောက်ရှိကျေးရွာဆေးရွာထက်မင်းဒေသခံပြည်သူတသိန်းကျော်အထိမြေရဲဆွန့်ခွာခဲ့ရသလိုဖမ်းဆီးတပ်ဖြတ်ခံရသူတွေလည်းရှိခဲ့ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။